င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ15ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်တောင်ပိုင်းကတိုက်ပွဲတွေကြောင့်ဒေသခံတွေထွက်ပြေးနေရပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုခံရပြီးထိုင်းနိုင်ငံတဲကိုထွက်ပြေးခိုလုံလာတဲ့ Greeny စစ်ဘေးရှောင်တွေဟာနေရက်ကိုပြန်ပို့ခံရမှာစိုးရိမ်နေကြပါတယ်။သတင်းလွှာတွေထဲမှာတော့စစ်ကောင်စီရဲ့ထန်တလန်အခြေစိုက်တပ်ရင်းစခန်းကိုချင်းပူပေါင်းကာကွယ်ရေးတပ်ဖွဲ့တွေကစီးနင်းတိုက်ခိုက်ခဲ့ရမှာမြေပြင်အခြေအနေတွေကဘယ်လိုရှိနေပါသလဲဆိုတာနဲ့မွန်ပြည်နယ်မော်လမြိုင်ကမျိုးကန်တွေတွေ့တန်းထားတဲ့လမ်းမီးတွေကိုလက်စစ်ဌာနကဘာကြောင့်ဖျက်သိမ်းနေသလဲမျိုးကန်တွေကဘာတွေကိုစိုးရိမ်နေသလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါကလေးမြို့နယ်တောင်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေကြားဒီကနေ့မနေ့ပိုင်းမှာတိုက်ပွဲဖြစ်ပွားခဲ့တာကြောင့်သာစီကျေးရွာကဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြတယ်လို့အဲ့ဒီဒေသခံတွေကပြောပါတယ်ကလေးမြို့ပေါ်ကစစ်ကောင်စီတပ်ဖွဲ့ဝင်များနေရာခန့်ဟာဒီကနေ့မနေ့ပိုင်းကကလေးနယ်တောင်ပိုင်းဘက်ကိုစစ်ကြောင်းထိုးလာတဲ့အချိန်မှာဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ထိတ်တိုက်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ဟာတိုက်ခိုက်ရေးရဟယင်တွေနဲ့လည်းပြစ်ကူခဲ့ပြီးလူထိခိုက်ဒဏ်ရာရှိမှုနဲ့ပတ်သက်လို့အသေးစိတ်ကိုတော့မသိရှိရသေးပါဘူးလက်ရှိကလေးမြို့နယ်တောင်ပိုင်းမှာတာစီကျေးရွာဘက်ကိုကလေးမြို့ပေါ်ကတပ်ဆွဲထားတဲ့စစ်ကောင်စီအမြောက်တပ်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်နေတယ်လို့ကလေးမြို့ခံတွေကပြောပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုခံရပြီးထိုင်းနိုင်ငံတဲကိုထွက်ပြေးခိုလုံလာတဲ့ Greeny စစ်ဘေးရှောင်တွေဟာနေရက်ကိုပြန်ပို့ခံရမှာစိုးရိမ်နေကြပါတယ်။စစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကယာယီခိုလုံခွင့်ပေးထားတာဖြစ်ပြီးလက်ရှိအချင်းချင်းကြားမှာပြောဆိုနေတဲ့ကောလာဟာလသတင်းတွေအရဘုံကျဲခံရတဲ့စစ်ဘေးရှောင်တွေကိုပြန်ပို့ခံရမှာစိုးရိမ်နေကြတာဖြစ်ပါတယ်။အဲ့ဒီ Greeny စစ်ဘေးရှောင်စခန်းဟာထိုင်းနိုင်ငံတဲကိုရောက်ရှိလာတာတလားကျော်ရှိလာပြီဖြစ်ပြီးလက်ရှိမှာတော့ထိုင်းအာဏာပိုင်တွေကနေထိုင်ခွင့်ပေးထားတဲ့နေရာတွေမှာမိုးကတဲတွေထိုးပြီးတော့နေကြရတာဖြစ်ပါတယ်။အရင်ကနေထိုင်ခဲ့ရတဲ့စစ်ပေးဆောင်စခန်းအနီးတစ်ဝိုက်ကိုစစ်ကောင်စီကလက်နက်ကြီးတွေ၊လေယာဉ်ပုံးကျဲမှုတွေပြုလုပ်နေစေဖြစ်တာကြောင့်စစ်ပေးဆောင်တွေဟာနေရက်ကိုပြန်ပို့ခံရမှာစိုးရိမ်နေကြတာဖြစ်ပါတယ်။ Greeny စစ်ပေးဆောင်တွေကိုလက်ရှိနေကြတဲ့ယာယီစခန်းထဲကနေအပြင်ကိုသွာလာခွင့်ပိတ်ပင်ချပြီးအစားအသောက်တွေကိုတော့အလူရှင်တွေကနေစုပေါင်းချက်ပြုတ်ကျွေးမွေးနေရစေဖြစ်ပါတယ်။ဒီစစ်ပေးဆောင်တွေကိုနေရက်ပြန်ပို့ရေးမပို့ရေးကိုတော့ထိုင်းအာဏာပိုင်တွေဘက်ကဘာမှပြောဆိုလာတာမျိုးမရှိသေးဘူးလို့စခန်းအုပ်ချုပ်ရေးဥက္ကဋ္ဌနော်မူတော်ကပြောပါရယ်လက်ရှိဒေါနုကုစစ်ပေးဆောင်စခန်းကနေထိုင်းနိုင်ငံတဲကိုခိုလုံလာတဲ့စစ်ပေးဆောင်လူဦးရေကတော့ကောက်ယူထားတဲ့စီးရင်တွေအရာ3886ယောက်ရှိနေပါတယ်ပြင်းနေပြီပေါ်လခဲခရင်ရွာတင်းမြုံမှာပိတ်မိနေတဲ့ဒေသခံတွေထဲကအသက်18နှစ်ကနေ55နှစ်ကြာရှိတဲ့သူတွေကိုစစ်ကောင်စီတပ်ကပြည်သူစစ်တာဝန်ထမ်းဆောင်ဖို့ဆိုပြီးစီးရင်တွေကောက်ယူတွားခဲ့တယ်လို့ပိတ်မိနေတဲ့ဒေသခံတွေနဲ့နေဆက်သူတွေစီကနေသိရပါတယ်ပြီးခဲ့တဲ့ဇူလိုင်လအတွင်းမှာစစ်ကောင်စီတပ်ကဒေသခံတွေစုပေါင်းနေထိုင်ကြတဲ့ဘုံကြီးကျောင်းမှာလာရောက်စီးရင်ကောက်ယူခဲ့တယ်လို့ဆိုပါတယ်ပိတ်မိနေတဲ့သူတွေကိုလည်းစစ်ကောင်စီတပ်ကဖမ်းဆီးရိုက်နှက်တာတွေရှိနေတယ်လို့လည်းဆိုပါတယ်ဖမ်းဆီးခံရတဲ့သူတွေဟာပဲကိုဖမ်းဆီးသွားမှမသိအောင်မျက်နှာကိုအဝတ်ဆစီးပြီးပိတ်ထားတယ်လို့လည်းဆိုပါတယ်စစ်စေးမေးမြန်းပြီးပြန်လွတ်လာသူတွေတချို့ရှိပေမဲ့ပြန်မလွတ်လာသေးတဲ့သူတွေလည်းရှိနေတယ်လို့ဒေသခံတွေစီကနေသိရပါတယ်။ရွာတစ်မြုပ်တွင်မှပိတ်မိနေသူတွေဟာဘုံကြီးကျောင်းလေးကျောင်းမှနေထိုင်ကြတာဖြစ်ပြီးတကျောင်းနဲ့တကျောင်းရဲ့အဖြစ်ပြက်တွေကြုံတွေ့ရတာတွေကိုလည်းမသိရှိရဘူးလို့ဒေသခံတွေနဲ့နင်းဆက်သူတွေကပြောပါတယ်။ပေါ်ရခဲမြုပ်နယ်ရွာတစ်မြုပ်မှစစ်ကောင်စီတပ်တွေကထိုးစစ်ဆင်နေဆဲဖြစ်တဲ့အတွက်ဂရီနီပူပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားနေပြီးလက်ရှိမှာစစ်ကောင်စီတပ်တွေကရွာတင်းမြော့တွင်ကိုဝင်ရောက်တက်ဆွဲပြီးအရက်သားပြည်သူ300ခန့်ကိုတစခံဖြစ်ဖမ်းဆီးထိန်းသိမ်းထားတယ်လို့ Greeny မျိုးသားကာကွယ်ရေးတပ်မတော် KNDF ကပြီးခဲ့တဲ့ဩဂုတ်လ5ရက်နေ့ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်
ကချင်ပြည်နယ်ဖက်ကန်မနာမောကြောက်စိမ့်တောင်လောက်ကွာဟောင်းမြေစာပုံပြိုကျမှုတွေမှာတော့ရေမစေးသမား38ယောက်ပျောက်ဆုံးနေရကနေဒီနေ့မနက်မှာတော့ဆယ်လောင်းထပ်ပြီးတော့တွေ့ခဲ့တယ်လို့မနာမောဒေသခံတွေကပြောပါတယ်ပြိုကျသွားတဲ့မောစာပုံဟာအမြင့်ပေ900လောက်ရှိပြီးတော့ပြီးခဲ့တဲ့တနင်္ဂနွေနေ့ညနေ3:00လောက်မှာပြိုကျခဲ့တာဖြစ်ပါတယ်မြေစာပုံပြိုကျချိန်အောက်ခြေမှာကြောက်တူးနေတဲ့သူတွေနဲ့အနီးပတ်ဝန်းကျင်မှာရေမစေးရှာနေတဲ့သူတွေစုစုပေါင်းအယောက်90လောက်ဟာမြေစာပုံပြိုကျလာတဲ့အချိန်မှာတော့မြေသားရိုက်ချသွားတာရှိတယ်လို့အောက်ခြေမှာရှိနေတဲ့ရေကန်တဲကိုကျသွားရာကနေရေလိုင်းတွေဖြစ်ပေါ်ခဲ့ပြီးရေလိုင်းထဲမှာပါသွားခဲ့တာဖြစ်တယ်လို့မျက်မြင်တွေကဆိုကြပါတယ်မနာမော်မြေစာပုံပြိုကျမှုကြောင့်ထွက်ပြေးလွတ်မြောက်လာသူ10ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့စည်ရင်အရာပျောက်ဆုံးနေတဲ့38ယောက်ထဲကအလောင်း2လောင်းပဲရှာဖွေတွေ့ရှိသေးတဲ့အတွက်35ယောက်ပျောက်ဆုံးနေစေဖြစ်ပါတယ်လက်ရှိမနာမော်မြေပြိုကျမှုမှာရှာဖွေကယ်ဆယ်ရေးတွေကိုဖက်ကတ်မြို့နယ်အတွင်းမှာရှိတဲ့လူမှုကူညီရေးအသင်းအဖွဲ့12ဖွဲ့ကအဖွဲ့ဝင်120လောက်ကရှာဖွေကယ်ဆယ်ရေးတွေကိုလှုပ်ဆောင်နေတာဖြစ်တယ်လို့အဲ့ဒီမော်အနီးမှာနေထိုင်တဲ့သူတွေကပြောကြပါတယ်မွန်မြင်းနယ်ကြိုက်ထုံမြို့နယ်ကင်မွန်းချောင်းနယ်မြေ yes control နဲ့တိုက်ခိုက်ခံရတဲ့နောက်ပိုင်းစစ်ကောင်စီတပ်ကလည်းနဲ့ကြီးတွေနဲ့ရန်တမ်းပစ်ခတ်လို့ဒေသခံမျိုးသမီးတအူတီထိမှန်တန်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွန်တိုင်းကိုပြောပါတယ်စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေတပ်ဆွဲနေထိုင်တဲ့ကင်မွန်း yes ခန်းကိုဩဂုတ်လ13ရက်နေ့နေ့လယ်ပိုင်းမှာကရင်မျိုးတာလူမြောက်ရေးတပ်မတော် KNL PDF ပူးပေါင်းတပ်ဖွဲ့တွေကသူတို့နဲ့ပုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်အဲ့ဒီတိုက်ခိုက်မှုတွင်စစ်ကောင်စီတပ်ဟာဒရုန်းလာရလမ်းကြောင်းနဲ့ရဲစခန်းနီနာပတ်ဝန်းကျင်တွေကိုတနက်နေ့ရန်တမ်းပစ်ခတ်တာတွေလှုပ်ဆောင်ခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ရဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်ရဲစခန်းနီနဲ့အသက်40ရွယ်သောတီတာဟာဒီမားနဲ့ရင်ပတ်တွေမှာကြည်ထိမှန်တန်ရန်ရရှိခဲ့ပါတယ်ကြည်ထိမှန်တန်ရန်ရရှိခဲ့တဲ့တော့တီတာကိုကြိုက်ထုံမြို့နယ်ဆေးရုံကနေတထုံခရိုင်ဆေးရုံကိုပြောင်းရွှေ့ကူတာမှုခံယူနေရတယ်လို့တရခဏရဲ့ပြောပြချက်တွေရသိရပါတယ်ကင်မွန်းရဲစခန်းဟာစစ်တပ်အနာသိမ်းလာတဲ့ကာလအတွင်းရှစ်ကြိမ်ထက်မနည်းတိုက်ခိုက်ခံရတာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုအတွင်းရဲစခန်းလိုင်းခံမီးလောင်တာနဲ့အဆောက်အဦတချို့ထိခိုက်ပျက်စီးတာတွေအပြင်စစ်ကောင်စီတပ်ဖွဲ့ဝင်တချို့ထိခိုက်သေးဆုံးတာတွေလည်းရှိနေပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ထန်တလန်မြို့အခြေဆိုင်ခလာရ269တပ်ရင်းဌာနချုပ်ကိုမနေ့က CNF CNA ဦးဆောင်တဲ့ချင်းပူပေါင်းတပ်ဖွဲ့တွေကစီးနှင်းတိုက်ခိုက်ခဲ့ရမှာတော့ဌာနချုပ်စခန်းရဲ့လုံခြုံရေးတပ်ခွဲစခန်းတစ်ခုကိုသိမ်းပိုက်နိုင်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲတဲမှာစစ်ကောင်စီတပ်သား2ယောက်ကိုအရှင်ဖမ်းမိခဲ့တယ်လို့ထိခိုက်သေးဆုံးသူတွေလည်းများနိုင်ပြီးချင်းပူပေါင်းကာကွယ်ရေးတပ်ဖွဲ့တွေဘက်ကတော့3ယောက်ကြာဆုံးခဲ့ပါတယ်။ဒီအကြောင်းအပြည့်အစုံကိုခေါင်းသောတည်တင်းဌာနကဆလိုင်းဘော့ကော့ကတည်တင်းပေးပို့ထားပါတယ်မနေ့ကမနေ့9နာရီလောက်မှာရှင်ပြည်နယ်ထန်တလန်မြို့အခြေဆိုင်ခလာရ269တည်ရင်ဌာနချုပ်ကိုရှင်မျိုးသားတပ်ဦး CNF CNA CDF ထန်တလန် CDF ဇုံဖေးပူးပေါင်းတပ်ဖွဲ့ကဝင်ရောက်စီးနင်းခဲ့တာဖြစ်တယ်လို့ရှင်မျိုးသားတပ်ဦး CNF CNA မှပြောရေးဆိုခွင့်ရှိသူဆလိုင်းထင်နီကပြောပါတယ်မနေ့ပိုင်း9နာရီလောက်မှာထန်တလန်မြို့အခြေချတဲ့ခလာရ269ရဲ့တည်ရင်ဌာနချုပ်ကိုကျွန်တော်တို့ပူးပေါင်းတပ်ဖွဲ့ကနေဝင်စီးတယ်အဲ့ဒီနေရာမှာသူတို့ရဲ့တည်ရင်ဌာနချုပ်လုံခြုံရေးခန်းကုန်းတစ်ခုကိုကျွန်တော်တို့ဝင်သိမ်းတယ်ပေါ့အဲ့လိုဝင်သိမ်းတဲ့နေရာမှာကျွန်တော်တို့ခက်ကနေဒေသကတည်းကတုံးရောက်တော့အသက်ပေးသွားတာကျွန်တော်တို့ပြည်တော်ကရရှိမှုတချို့ရှိတယ်ကျွန်တော်တို့ခက်ကလက်နဲ့6လောက်ရရှိတယ်ညဘူဌာနချုပ်သူတို့တည်ရင်ဌာနချုပ်ကြီးရဲ့ဝင်မှာတက်ဆိုင်ကြတာလာတော့ရင်ကျွန်တော်တို့ကအများကြီးပြန်ဆုတ်ထားတာပေါ့နော်
တိုက်ပွဲမှာချင်းကာဝေးတပ်ဖွဲ့တွေဖြစ်တဲ့စီဒီအက်တန်တလန်မှရဲဘော်တအူးစီဒီအက်စုံဖေးကရဲဘော်နှစ်ဦးကြာဆုံးခဲ့ပြီးတိုက်ခိုက်တဲ့အရာရှိမှုတချို့လည်းရှိခဲ့တယ်လို့သိရပါတယ်။ရှင်ပူပေါင်းတပ်ဖွဲ့ကစစ်ကောင်စီတပ်သား2ဦးကိုအရှင်ဖမ်းဆီးရမိခဲ့တယ်လို့လက်တလုံးမှာစစ်ဆေးမေးမြန်းနေပြီးတိုက်ခိုက်တိုက်စုံမှုတွေများနိုင်ပေမဲ့နည်းနည်းခင်းဝေလီဝေလင်းအချင်းဖြစ်ထ
မှာခွာဖိုးကြေးဝါကခရစ်ယာန်ဖျားကြောင်းနဲ့နေအိမ်၃လုံးပျက်စီးခဲ့ပြီးလောလုံးကြေးဝါကနေအိမ်၄လုံးပျက်စီးခဲ့တယ်လို့အယက်သားပြည်သူတဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ရှင်းမြတ်တပ်ဦး CNF ကဒီကနေ့မှသတင်းထုတ်ပြန်ပါတယ်ပြီးခဲ့တဲ့မတ်လ30ရက်ကခွာဖိုးကြေးဝါကိုစစ်ကောင်စီလေကြောင်းကဘုံးကျဲတိုက်ခိုက်ခဲ့တာကြောင့်အယက်သားပြည်သူ၈ဦးသေဆုံးခဲ့တယ်လို့၁၁ဦးခန့်ထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်၃လုံးမိလောင်ပျက်စီးခဲ့ပါတယ်စစ်ကောင်စီဟာအခုဩဂုတ်လဒုတိယပတ်အတွင်းချင်းပြည်နယ်မြောက်ပိုင်းဟာခါထန်တလန်ဖလန်းဒေသတွေကိုလေကြောင်းကတိုက်ခိုက်မှုတွေစတိုက်ပြုလုပ်နေပြီးရဲသားပြည်သူထိခိုက်ဒဏ်ရာရရှိမှုတွေရှိနေတယ်လို့ဖျားကြောင်းနဲ့နေအိမ်အများပြားလည်းမိလောင်ပျက်စီးနေပါတယ်ပြည်နယ်မော်လမြိုင်မြို့နယ်အတွင်းကိုထုကိုထသွေတန်းပြီးထွန်းထားတဲ့လမ်းမီးတွေကိုစစ်ကောင်စီလက်စစ်တပ်အားဖြန့်ဖြူးရေးလုပ်ငန်းကနေလက်စစ်ယူနစ်ပျောက်ဆုံးတယ်ဆိုပြီးတော့လိုက်လံဖြုတ်သိမ်းနေတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောကြပါတယ်အသေးစိတ်အခြေအနေကိုတော့ခရစ်စတီနာကစူးစီးထားပါတယ်တရားမဝင်လမ်းမီးတွေအလွန်များပြားနေတာကြောင့်ယူနစ်ပျောက်ဆုံးမှုတက်တာဈေးရေးအတွက်တရားမဝင်လမ်းမီးတွေကိုသက်ဆိုင်ရာရက်ကျေးအုပ်ချုပ်ရေးမှုတွေထံအကြောင်းကြားပြီးဖြုတ်သိမ်းသွားမယ်လို့စစ်ကောင်စီလက်အောက်ခံမြို့နယ်လျှက်စစ်တပ်အားဖြန့်ဖြူးရေးလုပ်ငန်းကဩဂတ်လဒုတိယပတ်မှာထုတ်ပြန်လာပါတယ်။မော်လမြိုင်မြို့နယ်လျှက်စစ်တပ်အားဖြန့်ဖြူးရေးလုပ်ငန်းကတော့မိမိတို့ရက်ွက်တွေအတွင်းလမ်းမီးအတွက်မီတာတွေတက်ဆင်လိုပါကလျှက်စစ်ရုံးနဲ့စီပင်ရုံးကိုဆက်သွယ်အကြောင်းကြားပြီးဆောင်ရွက်နိုင်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီညွှန်ကြားစာထုတ်ပြန်ပြီးနောက်စစ်ကောင်စီလျှက်စစ်တပ်အားဖြန့်ဖြူးရေးလုပ်ငန်းကဝန်ထမ်းတွေဟာကိုတူကိုရတက်ဆင်ထားတဲ့လမ်းမီးတွေကိုလိုက်လံဖြုတ်သိမ်းတာတွေလှုပ်ဆောင်လာတယ်လို့မြို့ခံတူကပြောပါတယ်။အခုဆိုရင်သူတို့အိမ်တွေကဟိုဘာလို့လဲဆိုတော့အိမ်ရှိတူမှာမီးလုံးတွေပို့ထွန်းနေရတယ်။သူတို့ကျွန်တော်တို့ကမှလည်းမီးတိုင်းတွေကိုလာပြီးဖြုတ်ဝါတာရှိတယ်။အဖြုတ်ဝါတယ်ဆိုတော့ဘာလို့လဲအကြောင်းပြရလဲဆိုတော့မီးစိုးလျှော့ဖြစ်တယ်လို့မီးစိုးကြီးများနေတယ်လို့ပြောပြီးတော့အဲ့ဒီအဲလမ်းမီးတွေကိုအမေကဖြုတ်သွားတာကြီးလုတ်တော့ပေါ့အဲ့ဒါနေရာတော့မလုတ်သေးမလုတ်ခဲ့တဲ့အလုပ်ပဲအခက်ခဲအများကြီးပေါ့ဟိုလူလာထက်ပိုခက်ခဲတာလေးပဲဘာဖြစ်လို့ဆိုတော့ဓာမီးကြီးမှောင်လာပြီကိုဒူကူသားလည်းဟိုမီးလုံးဝင်ထည့်လို့မရဘူးမီးလည်းတက်ဆင်လို့မရဘူးအမောင်းကိုဖုံးလွှမ်းလာပြီဒီလူလူကတော့ဘယ်လိုလုပ်စိတ်ရင်ချမ်းသာစွာအိတ်ဆက်နာနေတယ်မော်လမြိုင်မြို့နယ်ရက်ွက်ကျေးရွာတွေမှာပြည်သူတွေဟာညပိုင်းတွေမှာလမ်းသွားလာရလွယ်ကူစေဖို့လုံခြုံမှုရှိစေဖို့ ਨੇကိုယ်ဆိုလူရမှုတွေမဖြစ်ပွားစေဖို့အတွက်ရက်ွက်တွေအတွင်လမ်းမီးတွေတွေ့တမ်းပြီးထွန်းလင်းထားတာဖြစ်ပါတယ်ရက်ွက်တွေအတွင်ကလမ်းမီးတွေဟာအရင်ကကိုထုကိုထနဲ့လောက်ကင်ကြတာဖြစ်ပြီးအခုလိုလမ်းမီးတွေလိုက်လံဖြုတ်သိမ်းလာတာကြောင့်သွားရေးလာရေးအပြင်တခိုးတမျှရန်တွေပါကြောက်နေရတယ်လို့မြို့ခံတူကထပ်ပြောပါတယ်အရင်ဆုံးတော့အဲ့လိုပေါ့ကိုထုကိုထဟောတလားမဆိုရင်တိုင်ဘလောက်ဘလောက်ဆိုင်အဲ့လိုမျိုးတမ်းမီးတိုင်းမှာမိခဲ့ရတယ်တွေ့ကူတာပေါ့လမ်းလေတာယာလာပေါ်ရတယ်လမ်းလင်းသွားတော့နေရာထိုင်ရတာအဆင်ပြေတခုလည်းများရနေမကြောက်ရဘူးအခါတိုင်းနဲ့ဒီလမ်းမီးတွေအခါတိုင်းနဲ့တုံးနေတာပဲအခါတိုင်းဒီဆိုးဝါးတစ်ထပ်မှလည်းပေးနေတာပဲအားလုံးကလုံလောက်ပါလေသူလက်ထက်ကြီးတာမှမလုံလောက်ဘူးဆိုတော့တော်တော်လေးအဆင်မပြေပါဘူးတခုလည်းများရဒီတိုင်းတော့မှအခုသူ့သူ့အုပ်ချုပ်ရနေတာမှဒီတိုင်းတော့ဘယ်လိုမှစိတ်မချရတဲ့အနေထားပေါ့အခုလမ်းမီးတွေကလည်းမရှိတော့ဘူးဆိုတော့လုံးဝဘလုံးမကိုင်းမကိုနေတော့လုံကြုံမှုမရှိတော့ဘူးပေါ့တခုတည်းများရန်ကြောင်းနေရတယ်နောက်ဆုံးအိမ်ထဲအိမ်ကျင်းမှာမထွက်ရတဲ့ဘဝအဲ့လိုအခြေအနေမျိုးဖြစ်သွားနိုင်တာပေါ့နော်မော်လမြိုင်မြို့နယ်အတွင်းလမ်းမီးတွေကိုစစ်ကောင်စီကယူနစ်ပျောက်ဆုံးမှုအကြောင်းပြချက်နဲ့လိုက်လံဖြုတ်သိမ်းမှုအပေါ်ဒေသခံပြည်သူလူထုအကြားမှာဝေဖန်မှုတွေမြင့်တက်နေပါတယ်တစ်ဖက်မှာတော့မော်လမြိုင်ပြည်သူတွေဟာနှွေရသည့်ကာလအထက်လက်ရှိမိုးရင်ကာလအတွင်းညှက်စင်ပြီးဆိုးဝါးစွာပြတ်တောက်မှုနဲ့ကြုံနေရတာပါရက်စင်မီဆူဆူရွရွပြတ်တောက်လာတာကြောင့်ကုန်ကြစီကြီးမြင့်မှုအပါအဝင်လူမှုဒုက္ခအခက်အခဲတွေပါထပ်မံရင်ဆိုင်လာရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။